ပြီးခဲ့တဲ့ဩဂတ်စ်လ20ရက်ကယူနန်ပြည်နယ်ချူကျင်းမြို့မှာရှိတဲ့ဆိုလာစက်ရုံနဲ့သံမဏိစက်ရုံတွေကိုပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမမောင်အောင်နဲ့ကိုယ်စားလှယ်အဖွဲ့တို့တွားရောက်လေ့လာခဲ့ကြပါတယ်။ပထမဆုံးအနေနဲ့ဆိုလာစက်ရုံကိုတွားရောက်လေ့လာခဲ့ကြပြီးစက်ရုံတာဝန်ရှိသူတွေကလုပ်ငန်းလည်ပတ်မှုအခြေအနေတွေကိုလိုက်လံရှင်းပြခဲ့သလိုသိရှိလိုတာတွေကိုလည်းပြန်လည်မေးမြန်းခဲ့ကြတယ်လို့သိရပါတယ်။တွားရောက်လေ့လာခဲ့ကြတဲ့ဆိုလာစက်ရုံဟာarea အကျယ်468မီလီမီတာဆောက်လုပ်ရေး area 2,100,000 စတုရန်းမီတာရှိပြီးကမ္ဘာပေါ်မှာတတိယအကြီးဆုံးဆိုလာပြားတွေထုတ်လုပ်တဲ့စက်ရုံဖြစ်တယ်လို့သိရပါတယ်။အဲ့ဒီဆိုလာစက်ရုံမှာဝန်ထမ်းအင်အား1,000 ကျော်ရှိပြီးထုတ်လုပ်ရေးပိုင်းနဲ့ပစ္စည်းသယ်ယူပို့ဆောင်ရေးလုပ်ငန်းတွေမှာစက်ရုပ်800ကျော်နဲ့လုပ်ကိုင်လည်ပတ်နေတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ဦးမမောင်အောင်နဲ့ကိုယ်စားလှယ်အဖွဲ့ဟာသံမဏိစက်ရုံကိုတွားရောက်လေ့လာကြပြီးစက်ရုံတာဝန်ရှိသူတွေကလုပ်ငန်းလည်ပတ်ဆောင်ရွက်နေမှုတွေကိုလိုက်လံရှင်းလင်းပြသခဲ့ပါတယ်။အဲ့ဒီသံမဏိစက်ရုံဟာယူနန်ပြည်နယ်ရဲ့တတိယအကြီးဆုံးသံမဏိစက်ရုံဖြစ်ပြီး1200 စတုရန်းမီတာအရွယ်အစားရှိတဲ့သံအရည်ကြိုးအိုး2ခုနဲ့လုပ်ကိုင်ဆောင်ရွက်နေတာဖြစ်တယ်လို့ဆိုပါတယ်။စက်ရုံရဲ့ကုန်ကျန်းဖြစ်တဲ့သံချောက်ကိုတော့တရုတ်ပြည်တွင်းကအပါအဝင်မြန်မာ၊ဘရာဇီး၊ဩစတြေးလျနိုင်ငံတွေကနေရရှိတာဖြစ်ပြီးတနစ်ကိုသံမဏိတန်ချိန်360ကျော်ထုတ်လုပ်နိုင်တယ်လို့သိရပါတယ်။ပြန်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမမောင်အောင်နဲ့ကိုယ်စားလှယ်အဖွဲ့တို့ဟာတရုတ်နိုင်ငံကူမင်းမြို့မှာဩဂတ်စ်လ15ရက်နေ့ကနေ18ရက်နေ့အထိကျင်းပခဲ့တဲ့9ကြိမ်မြောက်တရုတ်တောင်အာရှပြပွဲ28ကြိမ်မြောက်တရုတ်ကူမင်းပို့ကုန်သွင်းကုန်စည်ပြပွဲဖွင့်ပွဲအခမ်းအနားနဲ့ဆက်ဆက်အခမ်းအနားတွေကိုတက်ရောက်ခဲ့ပြီးမနေ့ကဩဂတ်စ်လ22ရက်မှာရန်ကုန်ကိုပြန်လည်ရောက်ရှိခဲ့ပါတယ်။